တခါကျလို့အဲ့လိုကျိုးနေတဲ့တုတ်သမီးနေခွန်ကြအဲ့လိုဝါခွန်ကြအကြံလုံးဝတော့အဲ့လိုမျိုးသမီးသားဒါကြိုက်နေတယ်လို့အတန်လေးကြားနေနှစ်ယောက်သားကျိုးတုတ်ပြီးခြိတာခဲ့တာအဲ့လိုမျိုးစတာကျွန်တော်တို့တောသကြံကြမ်းတယ်ငငယ်တော့အမှတ်တရလားအဲ့လိုမျိုးပေါ့ဟိုတောသကြံပဲပေါ့တောမှာအဲ့လိုမျိုးဟိုမတဲ့တဲ့လူတွေလည်းသကြံရအောင်အကုန်လုံးပြန်ခေါ်သွားကြတာအဲ့လိုမျိုးကျိုးနေခြိထားလိုက်တာသမီးတွေဝါခွန်ခိုင်းအဲ့လိုမျိုးကြမ်းကြမ်းနန်းနန်းနေစော်တာအိုမဲတွေလူတကူလုံးအဲ့လိုမျိုးကျိုးတုတ်ပြီးအိုမဲလူကြတာအဲ့လိုရင်းနှစ်တာဘွားထဲမှာအဲ့လိုစိန်ညာအဲ့လိုစော်တာကျွန်တော်တို့ဒီမှာတကြံတချင်းကကြာပြီအဲ့ဒါက3နှစ်လောက်ရှိပြီတကြံမင်းသားဘာဆိုတော့လေဟိုဆိုင်းသမားတွေကလည်းဟိုသူတို့လည်းအလုပ်လေးပေးချင်တာနဲ့ကျွန်တော်ကအော်ဒီယိုလေးပဲဟိုပြန်ပြီးအချောတက်လိုက်တာပေါ့အချောတက်ရဲဆိုတော့ဥမာနှဲသမားတွေရှိမယ်ပုံသမားတွေရှိမယ်အဲအဲ့လိုမောင်းသမားတွေရှိမယ်ပေါ့တော့အဲအဲ့ဆိုင်းသမားတွေဟိုနည်းနည်းအခုကာလမှာအသုံးသိလေးပေးချင်တာနဲ့အဲအဲ့အဲ့တချင်းလေးကိုအစတက်ပြီးအဆုံးဖြတ်ဟိုတက်အဆုံးတက်လိုက်တာပေါ့ຕົງດັບປີတော့ມາဟိုໂຄໂລຈີແລປີ້ດີໂອມິວຊິກຊັນເນລດີແລບໍ່ຢ່າງເອລໍລໍເຊກູ Facebook ແນປີ້ລີຢາແບຕິນໄລດາໂອຕະຊານິວຊິກປີ້ດີຫາໂຫລໍມິວກູແລອະຍາຍແລບໍ່ໝໍລິນອະກົງລົງວ່າວາຍຈ່າຍຈາອ່າລໍອ່າແນແບຕະຊິນລີຢາຕໍ່ຕໍ່ແມ່ແມ່ລູຕີຕົວແລຢູ່ຈົວແດຕີຕັນປ່ຽນລື່ນລົ້ນນີ້ກູປ່ຽນຊາຕະດູເລມັງเที่ยวตะเล่มูลังกาแค่ปัญญาเซนประดาวคู่เลด้วยปันเซนท่าดูยิ่งกองกะลีหมอกลูประดาวคู่เลด้วยปันเซนท่าดูยิ่งตะชิ้นก็တော့အခက်ခဲတော့မရှိဘူးဘာဆိုဒီตะชิ้นကိုကျွန်တော်စလုပ်တဲ့ရလဲဟောဒီဟာထုတ်ဖို့ဆိုတာတော်တော်ကြပြီဟိုကိုပဲမဖြစ်ခင်เนี่ยဆိုတော့ဆိုင်းเสียရနဲ့လဲကျွန်တော်อ่ะအဲ့လိုတေချာလေးလုတ်ပြီးတော့มาဟုတ်တာတိုင်းဆရာလည်းကျွန်တော်ဒီနေ့ကြဆိုင်သမားပဲလေကိုဟင်းရသာဒီခေတ်အခါမှာကြတော့လေအကုန်လုံးကအီလက်ထရိုတို့ဟိုလို dance တို့ဟိုလိုမျိုး music ကအဲ့လိုပြောင်းနေတဲ့ချိန်မှာကိုကိုတိုင်းကဒီဗမာမှုနဲ့ထုတ်လိုက်တဲ့ခါကြမှာကိုတယောက်တည်းဖြစ်နေတဲ့ခါကြတော့ဒီတပုတ်ပဲထူးဆန်းသွားတာပေါ့အခုတကြံမိုးဆိုလည်းအဲ့လိုပေါ့ကာဘာနေကိုကျွန်တော်ကနိုင်ငံခြား traditional တွေမပါဘဲနဲ့ဗမာသံစစ်စစ်ပေါ့အဲ့လိုမျိုးနှဲရယ်မောင်းရယ်ပုံလေးရယ်ပေါ့အဲ့အဲ့လိုစီဒိုလေးရယ်နဲ့တီးပြီးတော့ပဲဒါပမာမှုပြုတ်ပြီးတော့ cover song ဆိုလိုက်တာအဲဒါဒီနေ့မနေ့ပဲတင်လိုက်တာဆိုတော့တော်တော်များများတော့ကြိုက်ကြရတယ်ဟုတ်အဲတချင်းကတော့လုပ်ဖို့အစီအစဉ်မရှိဘူးရှိဘူးဆိုတော့အခုအဲဥအောင်သူတချင်းလေးတွေကြီးပဲကျွန်တော်ပြန်ဆိုထားတာတွေရှိတယ်အဲ့ဒါလေးတွေတော့ဟိုဟိုထုတ်ပေးဖို့တော့ရှိတယ်ပရိသတ်ဟိုဒါလေးနည်းနည်းဟို agent သွားတဲ့အခါကျမှသာကျွန်တော်ဒါပရိသတ်ကိုပေးမယ်လို့တော့စဉ်းစားထားတာပေါ့ဟုတ်တချင်းကတော့ကျွန်တော်ဘယ်မှမရှိဘူးဟိုဟိုငကူကလည်းတကြံမှာအဲ့လိုမျိုးကိုကိုတိုင်းကတောသားဖြစ်တော့လေတောမှာပဲပြောတာအဲတောမှာအဲ့လိုမျိုးမိသားစုနဲ့နေတယ်အဲ့လိုတောမှာကျွန်တော်တို့တကြံပို့ပြီးတော့ကြံတယ်ကျွန်တော်တို့တောတကြံကြတော့အာအုံမဲတုတ်တာတို့အိမ်မှာအိမ်နေလာဆွဲချပြီးတော့ရင်းနှစ်တာတို့အဲ့အဲ့လိုမျိုးလေအဲအဲ့လိုမျိုးပေါ့တခါကျလို့အဲ့လိုကြိုးနေတဲ့တုတ်သမင်းတွေခွန်ကြအဲ့လိုဝါခွန်ကြအကြံလုံးဝတော့အဲ့လိုမျိုးသမီးသားဒါကြိုက်နေတယ်လို့အတန်လေးကြားနေနှစ်ယောက်သားကြိုးတုတ်ပြီးခြိတာခဲ့တာအဲ့အဲ့လိုမျိုးစတာကျွန်တော်တို့တောသကြံကြမ်းတယ်အဲ့ဆိုအဲငငယ်တော့အမှတ်တရလားအဲ့လိုမျိုးပေါ့ဟိုတောသကြံပဲပေါ့တောမှာအဲ့လိုမျိုးဟိုမတဲ့တဲ့လူတွေလည်းသကြံရအောင်အကုန်လုံးပြန်ခေါ်သွားကြတာအဲ့လိုမျိုးကြိုးနဲ့ခြိထားလိုက်တာသမီးတွေဝါခွန်ခိုင်းအဲ့အဲ့လိုမျိုးကြမ်းကြမ်းနန်းနန်းနေစော်တာအိုမဲတွေလူတကူလုံးအဲ့လိုမျိုးအိုကြိုးတုတ်ပြီးအိုမဲလူကြတာအဲ့လိုရင်းနှစ်တာဘွားထဲမှာအဲ့လိုစိန်ညာအဲ့လိုစော့တာကျွန်တော်တို့ဒီမှာစိတ်ဆုစိတ်ကောက်လည်းရှိတယ်တော်တော်စိတ်ကောက်လည်းတကယ်မင်းမခေါ်ကြတော့ဘူးအားတွေလည်းလုတာတော့အဲ့လိုဒိုင်ယာတွေကြံခဲ့တာဟုတ်တကယ်အဲ့လိုအကျဉ်းနဲ့နဲ့စော့တာညာဆိုလို့ရှိရင်အဲ့လိုလုံးဝအိတ်လို့မရအောင်ကျွန်တော်တို့ကအဲ့လိုတောင်းကြမ်းတာအိမ်တွေပေါ်သွားပြီးအဲ့လိုရေဘုံတွေပတ်တင်တာတို့အဲ့လိုချင်းအောင်လေးတောင်းတာလည်းအဲ့လိုလုတ်တယ်တကယ်တော်စကြံအဲ့လိုမျိုးကြမ်းတာညာဆိုလုံးဝအိတ်လို့မရအောင်တကြံရဆိုလေဆောင်းတွေချင်းအောင်လေးအကုန်စုခလေးတဲ့လန့်ပြန့်ပြီးတော့ထအောင်ကိုအဲ့လိုမျိုးပေါ့နော်အပါရာပေါ့ကျွန်တော်ဆိုအမြဲတမ်းကျွတ်တော့ခံအားပါအဲ့လိုအိမ်သားတက်ချင်းအောင်မဖြီးပေးဘူးအဲ့လိုမျိုးလေးကြမ်းတာလေအဲ့သမင်းတွေဝါခွန်အဲ့လိုမျိုးဟုတ်တယ်ဒလီရိုးရပဲကျွန်တော်တို့ဒါခြေလက်ဒေသရဲ့ဒလီရိုးပါအရင်လဲချစ်စရာကောင်းတယ်ပျော်စရာကောင်းတယ်အဲ့ချို့အဲ့လိုရံပြစ်ပြီးတော့အဲ့လိုမျိုးဟိုနှစ်နှစ်သုံးနှစ်ပေါ့တနှစ်လောက်မခေါ်တဲ့လူတွေတောင်တကြံရအောင်ပြန်ခေါ်ပါကြအောင်အဲ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကြိုးတုတ်ထားတဲ့ခါကျတော့တယောက်ခက်ခဲတယောက်အဲ့လိုကူငင်းနဲ့နှစ်ယောက်သားပြန်တဲ့သွားကြတာပေါ့အဲ့အဲ့လိုမျိုးလေးဒီနှစ်ကတော့အဖေနားမှာပဲရှိမှာပါတီနားမှာပဲရှိမှာဘယ်မှကျွန်တော်သွားပြမှာမဟုတ်ဘူးဘာဆိုတော့လေဟိုကြက်မိုက်ရလဲပါမယ်ဆိုတော့ကိုကိုတိုင်းလဲအဝေးလဲမသွားဘူးပြောအဖေတခုတားတခုလည်းဖြစ်နေတဲ့ခါကျတော့ဟိုသူကျမ်းမာကြီးကလည်းဟိုရွှေဆူရွှေငွေစုံငွေဆိုတော့အနာမှာပဲကျွန်တော်နေပြမှာပေါ့။ဩနေတရားစပြီးတော့ပရိသတ်တွေအားလုံးဘေးရန်ပေါ့မှာကင်းရှင်းပြီးတော့ကိုစိတ်နှမကျမ်းမာချမ်းသာကြပါစေ။အေးချမ်းပါစေ။အဲကျွန်တော်လည်းအမြဲတမ်းဆုတောင်းမေတ္တာပို့သပေးနေပါတယ်။ကျေးဇူးတင်ပါတယ်။